ဝိမေအောင်လိုင်းကောင်းမှုဆိုတဲ့အလံတော်ကြီးကိုခပီးထိုးလိုက်တဲ့အခါအဲကျုပ်တို့တွေကလည်းဟောကြားလေရအရက်ပေါ့ရောက်လေရဒေတာကနေပြီးတော့ဘုရားမူမေအောင်လိုင်းအတွက်ရည်စချပြပါမယ်ဘုရားမူမေအောင်လိုင်းအာရှမ်းပြည်နယ်မြောက်ပိုင်းကိုလှူဒန်းရတဲ့ကုသိုလ်ကောင်းမှုကြောင့်ဒုက္ခခတဲ့ချုပ်ငြိယအမှန်နိဗ္ဗာန်သို့အမြန်ရောက်ရှိပါစေဆိုပြီးတော့လေအဲဣဒံမေပုံညာနိဗ္ဗာန်တပစ္စယောဟောတုဆိုပြီးတော့လေအာရှံပြည်မြောက်ပိုင်းကအဲဘယ်ဖြူဟာကုန်းနေဘယ်တမတော်နေအဲဘယ်စစ်တိုင်းနေအဲဘယ်စခန်းနေအဲဘယ်စစ်တပ်နေအဲလူဒန်းနေဘယ်လက်နက်တွေလူဒန်းနေဘယ်မြို့ကြီးလူဒန်းနေဘယ်မြို့တွေလူဒန်းနေဒီလူဒန်းနေကုသိုလ်ကောင်းမှုဆူဆူကြောင့်ဘုရားမူကြီးမေအောင်လိုက်ဒုက္ခခတဲ့ချုပ်ငြိယအမှန်နိဗ္ဗာန်သို့အမြန်ရောက်ပါစေလို့ဆုတောင်းပြီးတော့ကျုပ်တို့တို့ရေစက်ချပေးမယ်နော်အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့စစ်ရှုံးကောင်းဆောင်မင်းအောင်လိုက်ရဲ့ရှမ်းမြောက်ပိုင်းကအလူတော်ကြီးအမျိုးသားရေးဆရာတော်ဥဝီရသူကိုယ်တိုင်ရေစက်ချပြီးမင်းအောင်လိုက်နိဗ္ဗာန်မြန်မြန်ရောက်ဖို့ဆုတောင်းပေးလိုက်ပါပြီစစ်ကောင်းဆောင်မင်းခွန်းမှာလာရှိုးကစစ်တပ်စခန်းတွေစွန့်ခွာရတာနဲ့လာရှိုးကစစ်တပ်စေယုံတိုက်ခိုက်စီးနင်းခံရတာရှမ်းမြောက်မှာ NDAA ကိုကန့်တက်အပါဝင်ညီနောင်သုံးဖွဲ့အသုံးပြုတဲ့ drone drop ဘုံးနဲ့ short တိုက်တုံးတွေဟာအစင်မြင့်ဤပညာတွေတုံးပြီးပြုပြင်သုံးဆွဲထားတာတွေပြောခဲ့ပေမဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကြမကြဆိုတာတိုက်ရိုက်ရည်ညွှန်းပြောဆိုတာမျိုးမရှိခဲ့ပါဘူးယခုအချိန်မှာလာရှိုးကြသွားရုံသာမကညီနောင်မဟာမိတ်တွေဟာစစ်တပ်ကတူတွေရှိရာပြင်ဦးလွင်မျိုးကိုတိမ့်တော့မီဆိုသည့်တဲ့င်းများကြောင့်ပြင်ဦးလွင်မျိုးပေါ်ကတက်ထောက်ခံသူတွေအလင်းမြန်ရွှေ့ပြောင်းနေကြခြင်းဦးဝီရသူကယခုလိုဆူတောင်းပေးလိုက်တာပါပြောကြနေဗျခင်ဗျားတို့တွေကဟိုကို့မျိုးမကြရေးကို့တက်မကြရေးအခုကံကာကွယ်တာတော့ဟုတ်ပါတယ်ဟောအသက်ဆုံးပြီးတော့တိုင်းပြည်အတွက်ပိဆက်ခြင်းနဲ့စိတ်တွေနဲ့အဲပိဆက်ဖို့ဝန်မလေးတဲ့သူတွေဆိုတာလည်းကျုပ်ကလက်ခံပါတယ်အဲမဲ့ခင်ဗျားတို့သိထားရမှာကခင်ဗျားတို့ရဲ့အဖကတကယ်စစ်တိုက်ချင်တာလားတကယ်စစ်အောင်ချင်တာလားတကယ်စစ်နိုင်ချင်တာလားတကယ်တပ်တွေမျိုးတွေကိုလုံခြုံစေချင်တာလားခင်ဗျားတို့ပြန်စစ်စောင်းပြီးတော့ခင်ဗျားတို့အဖကိုခင်ဗျားတို့သေချာမေးစည်ရေးချင်နေရတော့ဒီလိုရှိတယ်ကျွန်တော်တို့ပြန်တိုက်ရမှာလားမတိုက်ရဘူးလားပြပြသားသားအမိန်ပေးပါလို့တိုက်ရမှာလို့လို့မတိုက်ရမှာလို့လို့တော့မလုပ်ပါနဲ့လို့တိုက်ရမယ်ဆိုရင်လည်းခင်ဗျားတို့လိုအပ်တာတွေအကုန်တောင်းပါဗျာစိတ်ခါကိုဘယ်လိုပို့မလဲစစ်ကူကိုဘယ်လိုပို့မလဲပြစ်ကူကိုဘယ်လိုပေးမလဲစစ်အခိုးအငွေတွေစစ်ရိတ်စင်ငွေတွေမတန်းခင်ကတည်းကစစ်အင်အားကိုဘယ်လောက်ထိအောင်ဖြစ်ပေးမလဲခင်ဗျားတို့လိုချင်တာတွေတောင်းခင်ဗျားတို့ကအမိတ်နာခံမှုတစ္ဆာဆောင်တည်မှုဆိုတဲ့စစ်စည်းကမ်းတွေနဲ့ဟိုတက်သွေးမတင်လျှောက်လုံးအဲ့တော့ခင်ဗျားတို့တွေမကဘူးခင်ဗျားတို့ရဲ့လက်အောက်ကစစ်သားတွေပါအကုန်သေးကြရတာစစ်သားတွေရဲ့မိသားစုတွေပါအကုန်ဘဝပြတ်ကြရတာသက်သေကြရတာအဲ့တော့ခင်ဗျားတို့ကခင်ဗျားတို့ရဲ့အဖအကိုသေချာမေးအဖပြတ်သက်သက်အမိန်ပေးပါကျွန်တော်တို့တိုက်ရတော့မလားကျွန်တော်တို့တကယ်ခုခံကာကွယ်ရမလားကျွန်တော်တို့တကယ်ခုခံကာကွယ်ရမယ်ဆိုရင်ကျွန်တော်တို့ဓာရီဓာရီလိုတယ်အဖတကယ်ပေးမလားတကယ်တိုက်တဲ့အခါကျမှစစ်ကူလည်းမလားရိတ်ခါလည်းမလားပြစ်ကူလည်းမလားဆိုခင်ဗျားတို့အသေးသေးနဲ့ပို့တာပဲလေခင်ဗျားတို့အသေးသေးနဲ့ဆင်တာပဲလေအဲ့တော့ခင်ဗျားတို့အသေးသေးနဲ့ဘာလို့ဆင်ညာတာတော့မေးမပေါ့ခင်ဗျားတို့ရဲ့အဘကဝေဒန္တရာဝေသာလာမသိဘူးအလူတန်းတအားရရောတာဟိုတမျိုးပြီးတမျိုးလူနေတာခင်ဗျားတို့သိရဲ့လားခရဘောတေချာပြတ်သွားမေးအဖဒီမျိုးရောလှုပ်ဖို့စည်ရင်လည်းပါသေးလားပါတယ်ဆိုရင်ကျွန်တော်တို့ကြည်ကြည်ပြူပြူလှူလိုက်ပါမယ်ကျွန်တော်တို့ခုခံကာကွယ်နေတာကအဖရဲ့အလူဒါနကိုအနောက်ရှက်ဖြစ်တယ်လို့မျိုးကြံ့ကြာအောင်ဆွဲထားတယ်လို့မျိုးဖြစ်နေတယ်ကျွန်တော်တို့လည်းအကုသို့ဖြစ်ပါတယ်အဲ့တော့အဖရဲ့အလူဌာနမြတ်အောင်ကျွန်တော်တို့ဘုကြုံမူကြီးမင်းအွန်လိုင်းကောင်းမှုဆိုတဲ့ကပီးလေးထိုးပြရစေဗျာအလံဖြူထောင်းမဲ့စားဘုကြုံမူကြီးမင်းအွန်လိုင်းကောင်းမှုဆိုတာလေးကိုတက်ပြီးတော့ကျွန်တော်တို့ဆုတ်ခွာပေးပါမယ်အဲ့လိုပြပြသားသားမေးပြပြသားသားမမေးဘဲနဲ့ခင်ဗျားတို့ရှောက်တိုင်းနဲ့ခင်ဗျားတို့ပဲသေမှာဒါကြုံပြောတာသေချာနားထောင်အဲ့လိုတိကျပြတ်သားတဲ့အဖြေရလို့ခင်ဗျားတို့ကဘုကြုံမူကြီးမင်းအွန်လိုင်းကောင်းမှုဆိုတဲ့အလံတော်ကြီးကိုကပီးထိုးလိုက်တဲ့အခါအဲကျုပ်တို့တွေကလည်းဟောကြားလေရအရက်ပေါ့ရောက်လေရဒေတာကနေပြီးတော့ဘုကြုံမူကြီးမင်းအောင်လိုက်အတွက်ရည်စက်ချပြပါမယ်
Ojo mui miao lai, a shambi ne miao bangu lurare kutu kamu jao, toka kade chonye yama ne bandu, a mian yoshi wazi, sovioli, e idame ponya ne banada pisio hotu, sovioli, a shambi miao banga, a pepua goni, petamarodi, a pesitaini, a pesakani.A best that day, a Ludane, Belanda de Ludane, Pemu, Ludane, Pemu, Ludane, De Ludane, Kudu Gamu, Susu, Bojomui, Me Online, Doka Kate, Chonya, my neighbor, and Yabazi, Sudan, Biro, Jodo, Yazabi, Mano.